ဝိဇ္ဇာတွေထဲမှာအောက်ဆောင်ဆိုပြီးတော့ကျွန်တော်တို့အထူးအားကိုးယုံကြည်ပုဂ္ဂိုလ်ရတာတော့အဘဘုံမင်းကောင်ဆိုတဲ့ဝိဇ္ဇာကြီးပါပါပဲဘုရားစုပန်ဝိဇ္ဇာကြီးဖြစ်တယ်ဆိုပြီးတော့လည်းဆရာသမားတွေကတုံပြလမ်းညွှန်ထားတဲ့အတွက်ကျွန်တော်တို့ဟာအဘဘုံမင်းကောင်ဘုရားဖြစ်ပွင့်တဲ့အခါမှာဘုရားဖူးအဘရဲ့တပည့်တော်ကဖြစ်ပေါ်လို့တဲ့ဆိုပြီးတော့ကျွန်တော်တို့ဒီအဘရဲ့ဩဝါဒလမ်းညွှန်မှုအောက်မှာအဘဘုံမင်းကောင်ကိုဘုရားတစုဒီတလုံးအမိလိုအဖလိုဆရာလိုမျိုးကျွန်တော်တို့ကကိုးကွယ်ပူဇော်ပါတယ်အဲ့တော့အဘနဲ့ပတ်သက်လို့ဝိဇ္ဇာမားကြီးဆက်ရောက်တဲ့တကယ်ကိုအကျိုးထူးတဲ့ယရိယာလေးတစ်ခုအကြောင်းကုသိုလ်လေးတစ်ခုအကြောင်းကိုဒီနေ့ညမှာလက်ဆောင်စကားလေးပါလိုက်ချင်ပါတယ်ကျွန်တော်တို့တွေမှာပူပင်သောကရှိရဲ့အခက်ခဲရှိရဲ့ဆိုရင်တစုံပြောက်ကိုအကူအညီတောင်းကြရတယ်အဲ့လိုအကူအညီတောင်းတယ်ဆိုရင်ပြောလို့ပြောတာရှိရဲ့ဆိုတော့အပူကောင်းမယ်နော်ပေါ့ဥပမာဆိုပါစို့ငွေကြေးကိစ္စအခက်အခဲရှိနေလို့ကျွန်တော်စီရောကျွန်တော်တကယ်ချင်းတယောက်ကပတ်စံလာကြည့်မယ်ဆိုရင်အေးဘုခန့်ရင်မင်းတို့တော့ငါတို့အပူကန့်အောင်မယ်နော်ဒီမှာငါတို့ကပတ်စံဘလို့ဘလို့ခက်ခဲဖြစ်နေတာမင်းကူညီနိုင်တယ်ဆိုရင်ပတ်စံလေးကူညီပါလားကွာလို့ချီးတာငှားတာကိစ္စတွေမှာဆိုရင်လည်းအပူကန့်တယ်လို့တုံ့တုံ့လေးရှိတယ်အဲ့ဒီလိုပဲကို့မှာဂျင်းနဲ့ကြတဲ့အခက်အခဲတွေဖြစ်နေပြီအာယောဂဗျာရှိနေတယ်ဆရာဝန်တယောက်နဲ့ကောင်းကောင်းပြနေတယ်ဘယ်ဆရာဝန်ပြမှန်းမသိရင်ကိုနဲ့ရင်းနှီးတဲ့ဆရာဝန်ကိုနဲ့ရင်းနှီးတဲ့တမားတော်တွေကိုနာကပြောကဲတို့တော့ဒီလိုဒီလိုတော့ကျမ်းမာရေးအញ្ញခိုက်ကျုံနေတယ်ကွာအဲ့ဒါဈေးကောင်းဝါကောင်းဆရာကောင်းမောင်းတမားကောင်းတွေတွေ့အောင်လမ်းညွှန်ပေးဖို့မင်းတို့အပူကအောင်မယ်ကွာလို့ပြောလို့ပြောတာရှိတယ်ပြောနေတာကတော့ပူဇာတဲ့သဘောတရားကိုညွှန်တာပါပူဇာတဲ့သဘောတရားညွှန်တာမင်းတို့ပူဇာရအောင်မယ်ပေါ့နော်အဲ့လိုပဲသာသမီကအလိုရှိနေတဲ့ကိစ္စတွေလိုချင်တဲ့ပစ္စည်းမဝယ်နိုင်ရင်မိဘစီမှာအပူကတ်နေရှိတယ်အဖေဝယ်ပြီးအမေဝယ်ပြီးစသည်အဖြင့်အပူကတ်နေရှိတယ်အပူကတ်တယ်ဆိုတဲ့အဓိပ္ပာယ်ကတော့ပူဇာတဲ့သဘောပါပဲအဲ့တော့ကျွန်တော်တို့တွေမှာငွေကြေးကိစ္စတွေအယောင်းဝယ်ကိစ္စတွေစီးပွားလည်လာပါကိစ္စတွေမှာအပူကတ်စရာကိစ္စတွေတော်တော်များများကြုံရတယ်အကျွေးတွေနင်းနေလို့အပူကတ်အမှားအကျွေးတွေကြည်ကျင်လို့အပူကတ်အမှားအယောင်းဝယ်တွေအောင်မြင်ကျလို့အပူကတ်အမှားနောက်တစ်ခါကိုယ့်ရဲ့မိသားစုအိမ်တွင်းရေးအိမ်တော်ရေးအဆင်ပြေကျင်လို့အပူကတ်အမှားစသည်အပြင်အပူကတ်စရာကိုယ့်ရဲ့လော်ကီအရှုပ်အထွေကိစ္စပေါင်းများစွာကိုနေ့စဉ်နဲ့အမျှလူမျိုးစုံမှာအကြောင်းအရာမျိုးစုံရှိနေကြတယ်အဲကြောင့်ဘေးနေလာမေးရဆိုတဲ့ပိဿကလည်းဘေးနေမေးနေတဲ့ကိစ္စအတွက်ဒီမှလာပြီးတော့အပူကတ်တာပဲဥမာဆိုပါစို့အကျိုးတွေဆုံးမလို့ဖြစ်နေတဲ့ဆရာခိုင်းရင်လုပ်ပါဦးဘယ်လိုရည်ရွယ်များများလုပ်လို့ရှိရင်အဆင်ပြေမလဲကို့လာပြီးအပူကတ်တာပေါ့နော်ပူဇာတာပေါ့ဘယ်လိုလုပ်ရင်ရမလဲပူဇာတာပေါ့တချို့ဆိုဟာအိမ်တော်ကြီးပြိုကွဲသွားတယ်ခင်မုန်းကဆင်းသွားတယ်ဇနီးကဆင်းသွားတယ်အေးချင်းချင်းတသားရမိသားစုတွေဖြစ်ချင်းတယ်ဘယ်လိုလေးများလုပ်အောင်လဲဆရာခန့်ကျော်စွာလုပ်ပါဦးအပူလာကတ်တာနော်စသည်အားဖြင့်အပူကတ်တယ်ဆိုတဲ့စကားကိုအကူအညီလိုအပ်နေတဲ့အခါမှာတွင်တွင်ကြီးတုံးတုံးလေးရှိပါတယ်။ဒါကြောင့်မလို့ကို့မှာရှိတဲ့အခက်အခဲတွေကျုံးလာပြီးကိုကနော်ဂျင်းနေကြတဲ့တွေဖြစ်လာပြီးဆိုရင်အဘဘုံမင်းကောင်ကိုအပူကတ်ပြီးပူဇော်ရတယ်နော်။အပူကတ်မယ်ဆိုတော့ဘာပူကတ်မလဲဆိုတော့အလုပ်ကိစ္စ၊ဈာမကြီးကိစ္စ၊လူမှုရေးကိစ္စ၊ငွေကြေးကိစ္စဘယ်ကိစ္စပဲဖြစ်ဖြစ်အဘဘုံမင်းကောင်ကိုလက်ရဘက်မှာအဘဘုံမင်းကောင်ကိုလက်ရမယ်ကျွန်တော်တို့ဆိုရင်လက်ဝဲပဲပေါ့ကျွန်တော်တို့ဘက်ကကြည့်ရင်ကျွန်တော်တို့ကလက်ဝဲပဲအဘဘုံမင်းကောင်ဘက်ကကြည့်ရင်အဘဘုံမင်းကောင်လက်ရပဲလက်ရဘက်မှာကော်ဖီတစ်ခွက်ကပ်ရပါတယ်ကော်ဖီကလည်းအငွေ့ထောင်းထောင်းထောင်းဖြောထားတဲ့ကော်ဖီကိုကပ်ရပါတယ်အဘဘုံမင်းကောင်ရုပ်ထူတော့လက်ဝဲဘက်မှာတော့ရင်နွေးချမ်းအငွေ့ထောင်းထောင်းထောင်းထားတဲ့ခွက်ကိုကပ်ရပါတယ်အဲ့တော့အဘဘုံမင်းကောင်ကိုအပူကပ်ပြီးတော့ပူဇော်မယ်ဆိုရင်လက်ရဘက်မှာအဘရဲ့လက်ရဘက်မှာကျွန်တော်တို့မျက်နှာချင်းဆိုင်လက်ဝဲဘက်မှာကော်ဖီတစ်ခွက်ကပ်ရမယ်ကော်ဖီမဲကိုရင်းနှီးနဲ့ဖြော်တာပေါ့။နှစ်ကော်ဖီလားလို့ပရီးမီးယားမှာရလားလို့ဆန်ဒီယောရလားလို့ဘာဖြစ်ဖြစ်ကော်ဖီပူပူတစ်ခွက်ဖြစ်ဖို့အရေးကြီးတယ်။နောက်တစ်ခါဘာရဲ့လက်ဝဲဘက်မှာကတော့ကျွန်တော်တို့ရင်းနှီးချမ်းတစ်ခွက်ကပ်မယ်နော်။လက်ရမှာကော်ဖီလက်ဝဲမှာရင်းနှီးချမ်းတစ်ခွက်ကပ်ပြီးတော့အဘကြီးကော်ဖီနဲ့ရင်းနှီးချမ်းလှူဒန်းလို့ပူဇော်ပါတယ်အပူကပ်ပါတယ်ခင်ဗျာ။အဘသားသမီးတွေကိုအဘမျက်နှာလွှဲမထားမနဲ့ပြစ်မထားမနဲ့အခုတော့ဘယ်လိုကိစ္စမျိုးကြုံနေတယ်အခုတော့ဘယ်လိုစကားမျိုးပြောနေရတယ်အခုတော့ဘယ်လိုမျိုးပြဿနာကိုရင်ဆိုင်နေရလဲအဲ့ဒီကိစ္စအတွက်အဘအူညီပါအောင်အဘဆောင်းလျှောက်ပါအောင်အဘချီးမြှင့်တော်မူပါအောင်စသည်အားဖြင့်အပူကပ်ရတာပေါ့အဲ့တော့ဥပမာဆိုဆိုကိုယ်ကကျွေးတွေညံ့တင်နေတယ်အကျွေးကျင်းတယ်အဘကိုအပူကပ်ပေါ့လက်ရဘက်မှာကော်ဖီကပ်မယ်လက်ဝဲဘက်မှာရင်နွေးချမ်းကပ်မယ်အဘကြီးကော်ဖီပူပူရင်နွေးချမ်းပူပူနဲ့အဘကိုလှူဒန်းလို့ပူဇော်ပါလေအပူကပ်ပါလေခင်ဗျာတပည့်တော်အကျွေးတွေကြည့်အောင်အဘကူညီပေးတော်မူပါဆောင်းလျှောက်ပေးတော်မူပါပေါ့နော်ဒီလိုအပူကပ်ပြီးတော့လူကြီးသူမတယောက်ကိုဆူတောင်းသူတို့ဆူတောင်းရင်အဲ့ကိစ္စတွေကိုဝိဇ္ဇာမင်းကိန်းဆက်ရောက်ပြီးတော့
ပြည့်စုံစေတဲ့ဝိဇ္ဇာမဂ္ဂဆက်ရောက်ပြီးတော့အောင်မြင်စေပါလေเนาะဒါကြောင့်မလို့အဘုကမ်းမယ်အဲ့တော့အာဆရာခန့်ကျော်စွာရေကျွန်တော်တို့ကအိမ်မှာဖះရလွယ်လို့ဘာမှကိုးကွယ်တာမဟုတ်ဘူးဘေးရင်ငန်းလည်းမဟုတ်ဘေးရင်ဆရာလည်းမဟုတ်တော့ကျွန်တော်တို့မှာကိုးကွယ်မှုမရှိဘူးအဲ့တော့ဘလုံရဲလောက်ရပါမလဲလို့ဆိုရင်အိမ်ကနေရည်စုပြောလဲကတ်လို့ရပါတယ်ဖះစီဒီဆောင်းနှန်းနေမှာအဘဘုံမင်းကောင်ဓာတ်ခမ်းနေဆိုတာရှိတယ်တော်တော်များများမျိုးရှိတယ်အဲ့ဒီအဘရဲ့ရုပ်ထုတော်ကြီးတွေကိုဝါပုံတော်ကြီးရှိတယ်အဲ့ပုံတော်ကြီးရှိမှာအဘရဲ့လက်ရာလက်မှာကော်ဖီကပ်ပါလက်ဝဲဘက်မှာရင်းလွှဲချမ်းကပ်ပါလက်ရဘက်မှာကော်ဖီကပ်ပြီးတော့ဆူတောင်းလက်ဝဲဘက်မှာရင်းလွှဲချမ်းကပ်ပြီးဆူတောင်းကဲအဘကြီးအဘကိုကော်ဖီပူပူရင်းလွှဲချမ်းပူပူကပ်လို့ပူစားပါတယ်အပူကပ်ပါတယ်ဖေဟာအဘကြီးဘယ်ကိစ္စဘယ်ကိစ္စတော့ဘလို့ဖြစ်နေလဲဘလို့ကူညီပေးပါသတိဖြင့်ဝိဇ္ဇာမဂ္ဂင်ဆက်ရောက်ဖို့အတွက်ပူစားရတာပါနော်ကျွန်တော်တို့ဂမ္မီယဝိဇ္ဇာလောကမှာတောင်းမှပဲပေးတယ်တဲ့မတောင်းရင်ပေးဘူးပေါ့နော်တောင်းမှပဲပေးတယ်တဲ့အင်းဝါခက်ကဘာမယ်ဆရာတော်ဖရာကြီးဆိုတာအလွန်တကူကြီးတော်မူတယ်။ဘာမယ်ဆရာတော်ဖရာကြီးရှိမှာမောင်ငအိုးဆိုတဲ့ကပ္ပိယကြီးတယောက်ကဘာမယ်ဆရာတော်ဖရာကြီးညောင်းတိုင်းညောင်းတိုင်းပခုံးကိုထောင်းတောင်းပေးရတာလက်မောင်းတွေတောင်းနေရကျွဲပခုံးထတယ်တဲ့ကျွတ်တွေတက်ကုန်တယ်ပေါ့နော်ထောင်းရတာတနေကုန်တနေကုန်ဆရာကြီးကိုထောင်းရတာကျွတ်တွေတက်တယ်တဲ့ဒါမှဆရာကြီးကသူ့ဘာမှမပေးဘူးတဲ့နော်သူ့စီကိုလာတဲ့တပည့်တွေတကားတွေမိကြီးမင်းသားတွေကတော့မင်းတို့ဘာလို့လုပ်လိုက်ကွာဘလို့ဆိုဘလို့ရာလူတက်မှာကွာဘလို့ဆိုငွေကြီးအစီအပြေမှာကွာဘလို့ဖြစ်တာပေါ့တနေ့ရောက်တော့မောင်ငအိုးလဲငါမဆရာတော်ကြီးနာနေတာဆရာတော်ကြီးမြန်ငေါ့ချမ်းသာအောင်မောင်ငိုးကြီးဘာလို့ပါလို့တစ်ခါမှမပြောဘူးအိုးလူလိုင်းတော့ဘလို့လုပ်လိုက်ပါဒီလူလိုင်းဘလို့လုပ်လိုက်ပါလဲလူတကာတော့ပြောနေတယ်ပေါ့စိတ်ထဲကမကြည်မနှက်နဲ့ဆရာတော်ကိုရှောက်တယ်ဆရာတော်ဖေဟာလူတကာတွေ့တယ်များတော့ချမ်းသာအောင်ဘလို့လုပ်ပါရာလူတက်အောင်ဘလို့လုပ်ပါချမ်းသာအောင်ဘလို့လုပ်ပါလဲဖုံးကမိန်လာရင်လားဖေဟာဒီမှာမောင်ငအိုးလီဟဲ့ဒီလက်တွေကျွဲပခုံးထနေပြီထောင်းဝထူဝနင်းရနှိမ့်ရတာဘာချမ်းသာဖို့လို့အတွက်ဘာမြန်ဘလို့မြန်ဆိုရင်တခါမှမမိတ်မှလားဖះပေါ့အဲ့မှာဆရာတော်ကြီးကလည်းကိုင်းကြီးကုန်းကုန်းနေနေပြောဟဲ့မောင်ငအိုးရဲ့မင်းငါကိုဘယ်နှခါမြန်ငတ်စီတောင်းဖို့လို့တော့ကွာကဲအဲ့ဆိုရင်တော့အခုတောင်းပြီကဲရွှေ80မျိုး80ချမ်းသာအောင်ဆရာတော်ကြီးဘာလို့အောင်လဲဖះဆိုတဲ့အခါမှာကျွန်တော်တို့အခုအပါမင်းတိန်ခလမ်းကြုံပြီးကျွန်တော်ပူဇော်နေတဲ့ဝါစိမ့်ကြီးဖះလေးပူဇော်ပြတော်တာပါပဲတဲ့เนาะရွှေ80မျိုး80ချမ်းသာဆိုလိုချင်တာကဝိဇ္ဇာတွေဆိုတာပူဇာရရယ်ဝိဇ္ဇာတွေဆိုတာတောင်းဆိုရတယ်တောင်းမှရတယ်အထင်မှရှိတယ်ပေါ့เนาะဒီစကားမျိုးကဂမ္မီယဆန္ဒစကားပါပဲအဲ့တော့ကျွန်တော်တို့ဒီမှာအခက်အခဲရှိရတယ်ပြေပြောက်ဖို့လို့အတွက်ဝိဇ္ဇာတွေစီမှာပူဇာရမယ်တောင်းရမယ်လုပ်ပေးပါဒီလိုဆိုတယ်ဘလို့ဘလို့ဖြစ်เนาะအောင်မြင်အောင်ဘာလုပ်ပေးပါဘလို့လေးလုပ်ပေးပါစသည်အားဖြင့်ကိုယ့်ဘက်ကတောင်းဆိုရတာတွေပူဇာရတယ်တွေကိုလုပ်ရတယ်လုပ်ရတယ်เนาะတောင်းဆိုရတယ်ပူဇော်ရတယ်လုပ်ရတယ်အဲ့တော့အဲ့လိုတောင်းဆိုရတယ်ပူဇော်ရတယ်အစီအစဉ်ပူဇော်ရတယ်ကိစ္စတွေအတွက်ပူဇော်ရတဲ့ကိစ္စတွေအတွက်အဘဝိဇ္ဇာကြီးတွေကချီးမြှင့်တော်မူတယ်เนาะခင်ဗျားတောင်းရမယ်အဲ့တော့ပူဇော်ရမယ်အပူကတ်ရမယ်เนาะအဲ့တော့လူလူချင်းအပူကတ်တာသိခဲ့ပါတယ်ဘုကသိခဲ့တယ်ဘုညီရှင်တို့မကူညီတဲ့လူလုပ်ပေးမလို့မလုပ်ပေးမလို့အာလူလူတွေရမ်းများတယ်ဝိဇ္ဇာရဲ့အပူကတာရှင်းတယ်ကိုယ့်ရဲ့ကုသိုလ်ကံလည်းကောင်းတယ်တို့ကလည်းဆောင်းလျှောက်တယ်ကိုယ်ကလည်းအကျင့်သီလစရဏလည်းရှိတယ်ပဋ္ဌာန်းဆက်ကလည်းကြီးမားတယ်ဆိုရင်ဝိဇ္ဇာမဂ္ဂင်ဆက်ရောက်ရင်ဒုက္ခနဲ့တောက်ခနဲ့ကွက်ခနဲ့အောင်မြင်သွားတယ်အများကြီးပါပဲကဲအဲ့တော့ဝိဇ္ဇာမဂ္ဂင်ဆက်ရောက်ဖို့အတွက်ဝိဇ္ဇာလေးကိုဝိဇ္ဇာကြီးဖြစ်သောအဘဘုံမင်းခေါင်ကိုလက်ရဘက်မှာကော်ဖီတစ်ခွက်လက်ဝဲဘက်မှာရင်းလွှဲချမ်းတစ်ခွက်နဲ့ဒိဋ္ဌံတိုင်တဲပြီးတော့အပူကတ်ခါပူဇာဆုတောင်းလိုက်ကြအောင်လို့ဒီနေရာနေပြီးတော့အဘဘုံမင်းကောင်နဲ့စမ်းကြဲတဲ့ကံမြရရရတောင်းဆိုပူဇော်ခြင်းကိုနန်းညုံပေးလိုက်တယ်နော်ကဲအဲ့တော့အဘဘုံမင်းကောင်ဘုံတော်မရှိလို့ဆိုပြီးကျွန်တော်ပုံတော်တွေထုခိုင်းတယ်အာအဘဘုံမင်းကောင်ဘာသာနဲ့ထုပါမလဲအာကျွန်တော်ဘဘူးစီအောင်ဘာသာလေးနဲ့ထုပါဦးပေါ့နော်ဘာသာလေးနဲ့ထုပါဦးစသည်အားဖြင့်ပေါ့ဘာသာလေးနဲ့ထုပါဦးဘလူတွေလုပ်ပါဦးစသည်အားဖြင့်ကျွန်တော်အသားတွေရွတ်ပြရတယ်ဘဘူးစီအောင်လည်းအလုပ်တွေရှုပ်တယ်ဒီလိုနဲ့ကျွန်တော်တို့၈နှစ်မှာအဘဘုံမင်းကောင်ကိုဝါနော်ရုပ်ထုတော်တွေအဲကျွန်တော်တို့ပူဇော်ဖြစ်တယ်ပေါ့နော်အဲ့လိုပူဇော်ပြင်းရနေပြီကျွန်တော်တို့ကြီးနဲ့သွန်းနဲ့အဘဘုံမင်းကောင်ပုံတော်လေးတွေပူဇော်ဖို့အတွက်ကျွန်တော်တို့မှာအစီအစဉ်ထူးလေးတစ်ခုရှိလာတယ်အဲ့တော့အဘဘုံမင်းကောင်မတ်တက်ရက်တဲ့ပုံတော်အဘဘုံမင်းကောင်အထိုင်ပုံတော်ဆိုပုံတော်လေးထွက်လာတယ်နော်ဒီဟာကတော့အဘဘုံမင်းကောင်ရက်တော်မူပုံတော်လို့နော်ကြီးနဲ့သွန်းထားတယ်ဒါရက်တော်မူပုံတော်ပါအဘရက်တော်မူတဲ့ပုံတော်လေးဖြစ်တယ်အဲ့ဒါညကတော့ကျွန်တော်တို့တလက်မတလမတသာရှိမယ်။ဘာဘုံမင်းကရက်တော်မူပုံတော်လေးနော်တလမတသာရှိမယ်။
ရတ်တော်မူပုံတော်လေးပုဂံများလေးတစ်ချက်တည်းမှထည့်ထားမယ်ထည့်ထားပြီးသွားလို့ရှိရင်အဲ့ဒီပုဂံများလေးတစ်ချက်ကရှေ့မှာကျွန်တော်တို့ copy တစ်ခွက်ရေးလေးချမ်းတစ်ခွက်ပူဆောင်မယ်ပူဆောင်မယ်အကြိုက်ကခရီးသွားမယ်ကိစ္စရှိရဆိုတော့လော်ရယ်လေးအဖပင့်တော့ဗောဒီထည့်ထည့်သွားမယ်နော်တကယ်ရောက်တယ်ဆိုတော့အိတ်ထည့်သွားရောက်တဲ့နေရာမှာကျူပံများတစ်ချက်တည်းမှအဖကိုပင့်ဖိတ်ပြီးသွားရင် copy တစ်ခွက်ရေးလေးချမ်းတစ်ခွက်လူကိုဖြစ်ရှင်တာလေးပူဆောင်ဆူတောင်းဗောနော်အဲ့လိုမျိုးပူဆောင်ဆူတောင်းလို့အာအဘမာလေးတို့အောင်မြင်သွားတာလေအများကြီးပဲတရားမြတ်တောင်းပူဆူတောင်းဖို့တရားမြတ်တောင်းပူဇော်ဖို့လို့တော့လိုမယ်ပေါ့နော်အဲ့တော့အဘမရရုပ်ပွားတော်လေးတွေမှာယူထားတဲ့သူတွေကကော်ဖီနဲ့ရေနွေးချမ်းထူကမ်းပြီးတော့အပူကပ်ခါလိုရအောင်ဆူတောင်းပါလို့နော်လိုရအောင်ဆူတောင်းပါဒီပုံတော်လေးတွေကျွန်တော်စီမှာသွန်ထားတယ်ပုံတော်တစ်စုကို900ကျပ်ကြားတယ်အလိုရှိရယ်ကျွန်တော်စီယုံဒီပုံတော်လေးတွေပူဇော်ခြင်းလို့မှာကြားခြင်းနဲ့ဆိုရင်ဖုန်းနံပါတ်3998930135တယ်လီဖုန်းနံပါတ်ကိုဆက်သွယ်ပြီးတော့မှာယူနိုင်ပါတယ်မနေ့10နိုင်ရက်နေ့ညနေ4နိုင်အတွင်းဆက်သွယ်ပြီးမှာယူပါလို့နော်အဘပုံတော်လေးတွေပင့်ဖိတ်ဖို့ပူဇော်ဖို့လို့အတွက်အလိုရှိတယ်ဆိုရင်မနေ့10နိုင်ရက်နေ့ညနေ4နိုင်အတွင်း3998930135ကိုဆက်သွယ်မှာယူပါဒီတလက်မှာအဘဘုံမင်းကပုံတော်လေးတွေကတော့တပုံကို900ကျပ်ကျသင်မှာဖြစ်ပါတယ်လို့နော်ပူဇော်က900ကျပ်ကျသင်မှာဖြစ်ပါတယ်အဘမတတ်ထပြီးတော့နော်ကန်ထအောင်မမယ်နမိတ်ကိုစောင်းပြီးတော့အဘမတတ်ထပြီးကန်ထအောင်မစားမယ်နမိတ်ကိုစောင်းပြီးတော့ဒီပုံတော်လေးတွေတွန်းထားတာဖြစ်ပါတယ်နော်ကျွန်တော်မိတ်ဆွေများအားလုံးအဘဘုံမင်းကကိုပူဇော်ကြကြောကြရှိခိုးကြပြီးဖယားစုပန်ဝိစုတို့မြတ်ကြီးရဲ့မေတ္တာရေးအောက်မှာလိုရာဆန္ဒပြည့်စုံပြည့်မြောက်ကြပါစေလို့မေတ္တာပို့သပါရခင်ဗျာ